Microsoft Word ကိုသုံးပြီးတော့ passport ပုံတွေကို print ထုတ်လို့ရတဲ့နည်းလမ်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးမင်္ဂလာပါ MNTest Blog မှာကြိုဆိုပါရစေ။ Okay အဲ့တော့ကျွန်တော်တို့ဒီ Microsoft Word ထဲကိုသွားလိုက်မယ်။သွားပြီးတော့ကျွန်တော်တို့ရင်ဆုံးဒီ photo paper size ပေါ့နော် print ထုတ်တဲ့ဒီ paper size ကို A4 size ကိုရင်ရွေးလိုက်ပါမယ်။ဆိုတော့ကျွန်တော်တို့ဒီ layout menu ထဲကိုသွားလိုက်မယ်။သွားပြီးတော့ဒီမှာ size မှာA4 ကိုရွေးလိုက်ပါမယ်။ပြီးရင် margin အနေနဲ့ကျွန်တော်တို့ဒီ custom margin နဲ့ကိုသွားလိုက်မယ်။သွားပြီးတော့ကျွန်တော်တို့ဒီ margin ကို 0.3 လောက်ထားလိုက်ပါမယ်။အားလုံးကျွန်တော်တို့ဒီ top bottom left right အားလုံးကို 0.3 margin ယူပေးပါ။ပြီးရင် okayဒါဆိုရင်တော့ကျွန်တော်တို့ဒီ A4 စာရွက်နဲ့ကျွန်တော်တို့ margin 0.3 ပတ်လဲ page တစ်ခုရှာသွားပါပြီ။ပြီးတော့ရင်ကျွန်တော်တို့ဒီ insert ထဲကိုသွားလိုက်မယ်။ပြီးရင်ဒီ table ကိုသွားမယ်။သွားပြီးတော့ကျွန်တော်တို့ဒီ insert table ကိုသွားပါမယ်။ insert table ကိုသွားပြီးတော့ကျွန်တော်တို့ဒီ column အရေအတွက်ကို5ခုလောက်ထားလိုက်မယ်။ row ကတော့ကျွန်တော်တို့9ခုလောက်ထားလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ဒီ column ရဲ့ width ကိုကျွန်တော်တို့ 1.1 လို့ထားပေးပါ။အဲကြောင့်လဲဆိုတော့ကျွန်တော်တို့ passport ပုံရဲ့ size ကကျွန်တော်တို့တစ်လက်မှတ်ပတ်လည်ယူထားတယ်။အဲတော့ကျွန်တော်တို့ဒီမှာဖြတ်သားချန်ဖို့ရအတွက် 1.1 ကိုယူလိုက်တာပါ။အဲတော့ကျွန်တော်တို့ column 5ခု row 9ခုဒီ column width က 1.1 ထားပြီးတော့ table လေးဆွဲလိုက်မယ်။ Okay ဒါဆိုရင်ကျွန်တော်တို့ table လေးရလာပြီ။ table ရဲ့ width ကအကျယ်ကတော့ကျွန်တော်တို့ဒီမှာတစ်လက်မှတ် 1.1 ယူထားတယ်ဒီ height တွေပြင်ဖို့လိုသေးတယ်အဲ့အတွက်ဒီ table လေးကို select လုပ်လိုက်မယ်ပြီးရင်သူ့ပေါ်မှာ right click နှိပ်လိုက်မယ်ပြီးရင်ဒီ table properties ထဲကိုသွားမယ်သွားပြီးတော့ကျွန်တော်တို့ဒီမှာ row ရဲ့ specific height မှာလည်းပဲကျွန်တော်တို့ 1.1 ထားပေးပါမယ်အဲဆိုရင်ကျွန်တော်တို့ဒီ row မှာလည်း 1.1 column ကလည်း 1.1 ဖြစ်သွားပြီပြီးရင်ကျွန်တော်တို့ဒီ cells ကလည်းဒါ 1.1 ပေါ့နော်ပြီးရင် okay နှိပ်လိုက်မယ်Okay ဒါဆိုရင်ကျွန်တော်တို့ဒီတစ်လက်မှတ်ပတ်လဲရှိတဲ့အကွက်လေးတွေနဲ့ဆဲကွက်လေးတွေနဲ့ကျွန်တော် column လေးရလာပြီခုဆိုရင်ကျွန်တော်တို့ဒီ A4 စာရွက်မှာဒီဘက်မှာဆိုရင်ထပ်တိုးလို့ရသေးတယ်တိုးချင်သေးတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒီဘေးကအပေါင်းလက္ခဏာလေးနှိပ်ပြီးတော့ကျွန်တော်တို့ဒီ column ကွက်လေးတွေထပ်ထည့်လို့ရတယ်ဒါဆိုရင်တစ်လက်မှတ်ပတ်လဲကွက်လေးထပ်တိုးလာမယ်အဲ့လိုပဲအောက်မှာလည်းကျွန်တော်တို့စာရွက်ကလွတ်နေသေးတယ်ထပ်တိုးချင်သေးတယ်ဆိုရင်ကျွန်တော်တို့ဒီမှာဒီတောက်လေးမှာအပေါင်းလက္ခဏာလေးပေါ်မှာနှိပ်သွားပြီးတော့ကျွန်တော်တို့ကိုတွေကိုထပ်တိုးလိုက်လို့ရတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ table တစ်လက်မှတ်ပတ်လဲ table ကွက်လေးတွေရလာပြီပြီးတော့ရင်ကျွန်တော်တို့ဒီပထမဆုံးကွက်လေးမှာကာစာထားပြီးတော့ဒီ insert ထဲကနေကျွန်တော်တို့ကို print လုပ်မဲ့ passport ပုံလေးကိုထည့်ပေးလိုက်ပါမယ် insert picture ကျွန်တော်တို့ဒီမှာတော့ဒါ this device ပေါ့နော်ကိုနေပြီးတော့ကိုဆက်တဲ့ကကျွန်တော် passport ပုံရှိတဲ့နေရာလေးကိုတွားလိုက်မယ်ကျွန်တော်ဒီမှာတော့ desktop ပေါ်မှာဒီနမူနာပုံလေးတစ်ခုလောက်ထားတယ်အဲ့ကောင်လေးကိုယူလိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ပုံလေးရလာပြီအဲ့တော့ဒီပုံလေးမှာတော့ကျွန်တော်တို့ပုံမှန်ဆိုရင်ပုံကကျွန်တော်တို့လိုသလိုရွှေ့လို့မရဘူးဖြစ်နေတယ်ကျွန်တော်တို့အဲ့အတွက်ကျွန်တော်တို့ဒီမှာဒီ what text ဆိုတဲ့ထဲကိုတွားလိုက်ပါနော် what text ထဲကိုတွားပြီးတော့ကျွန်တော်တို့ဒီမှာ in front of text ရွေးပေးလိုက်လို့ရတယ်Okay ပြီးရင်တော့ဒီပုံလေးကိုလိုသလိုဆင်ပြေလို့ကျွန်တော်တို့ဒီမှာ adjust လုပ်လိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာပုံလေးတစ်ပုံရှာသွားပြီပေါ့နော်ရသွားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ mail list ထဲကိုသွားမယ်အပေါ်က mail list ထဲကိုသွားပါပြီးရင်ကျွန်တော်တို့ဒီမှာ step mail mark ဆိုတာနေရာလေးရှိတယ်အဲ့ထဲကိုသွားမယ်ပြီးရင်ဒီမှာ level ထဲကိုသွားလိုက်ပါlevel ထဲကိုသွားပြီးရင်ကျွန်တော်တို့ဒီမှာရွေးစရာ option တွေရှိတယ်အဲ့ဒီမှာကျွန်တော်တို့ဒီ30 per page ဆိုတာလေးကိုရွေးပေးလိုက်ပါကျွန်တော်တို့ page size က A4 ယူထားတဲ့အတွက်ဒီကောင်လေးကိုရွေးပေးရမှာပါပြီးရင် okay နှိပ်လိုက်မယ်ပြီးရင်ထပ်ပြီးတော့ okay နှိပ်ပေးပါ okay ဒီကောင်လေးကတော့ကျွန်တော်တို့ဒါ control Z နှိပ်ပြီးတော့နောက်ပြန်ဆုပ်လိုက်မယ် keyboard ကနေ control နဲ့ Z နဲ့ကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာပြန်ရောက်လာမယ်ပြီးတော့ရင်ဒီမှာကျွန်တော်တို့ update level ဆိုတာလေး update level ဆိုတာလေးနှိပ်ပေးလိုက်ပါ
Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Photoshop သုံးစရာမလိုဘဲနဲ့ဒီ Microsoft Word ထဲမှာ passport ပုံလေးတွေကိုစီပြီးတော့ဒါကျွန်တော်တို့ print လုပ်သွားလို့ရစေမှာဖြစ်တယ်ပေါ့နော်အဲ့လိုပဲဒီနမူနာ file လေးကိုကျွန်တော်တို့ save လုပ်ထားပြီးတော့နောက်ထပ်ပုံလေးထုတ်ချင်တယ်ဆိုရင်လည်းဒီပထမပုံနေရာလေးမှာကျွန်တော်တို့ change picture လုပ်ပြီးတော့ update level လုပ်ပေးလိုက်မယ်ဆိုရင်ဒါကျွန်တော်တို့ပုံတွေကိုအလွယ်တကူထုတ်လို့ရသွားစေမှာဖြစ်တယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီကောင်လေးကို picture လေးကို change ပြပါမယ်ဆိုတော့ဒီပုံလေးပေါ်မှာ click ချနေမယ်ပြီးရင်ဒီအပေါ်က picture format ထဲမှာကျွန်တော်တို့ဒီမှာဒီနေရာလေးပေါ့နော် chain picture ဆိုတဲ့နေရာလေးရှိတယ်အဲ့ကောင်လေးကိုသွားမယ်ပြီးရင် this device တွေကနေတခြားပုံတစ်ခုကိုရွှေ့လိုက်ပေါ့နော် picture ဒီထက်ကပုံလေးတစ်ပုံလောက်ရွှေ့လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာပုံလေးရလိုက်ပေါ့နော်ဒါကတော့ကျွန်တော်ပုံပြောင်းပြမှာဖြစ်ပါတယ်ဒီမှာတိကျပုံတွေမလုပ်ထားသေးတဲ့အတွက်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာဒီ mail list ထဲကိုသွားပြီးတော့ update level ပြန်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ပုံတွေကိုထပ်စီစရာမလိုဘဲနဲ့ဒါတခါတည်းစီပေးသွားမယ်ကျွန်တော်တို့ print တန်းပြီးတော့ထုတ်လို့ရသွားစီမှာဖြစ်တယ်ပေါ့နော်โอเคပါဒီနီလန်လေးအတိုင်းကျွန်တော်တို့ Microsoft Word ကိုသုံးပြီးတော့ဒီ password ပုံတွေကို print ထုတ်လို့တဲ့သူတွေအတွက်ဒီနီလန်လေးအတိုင်းကိုညာရှိသလိုသုံးလို့ရပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်